အားလုံးပဲမင်္ဂလာပါရှင်။ Oprah Hunter Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်တော် Channel ကနေ Story Mode ဆိုဝတ္ထုဇာတ်လမ်းများကိုတင်ဆက်ပေးနေပါရစေ။ပရိသတ်များကိုဒီနေ့တင်ဆက်ပေးသွားမှာကတော့စာရင်းစရာမန္တလာသားရေးသားထားတဲ့ဝတ်တ္တသမင်နှစ်ကြီးကြောင်ရုံအစစ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးချင်ပါရစေ။ပူဆက်ပူလောင်ရဲ့အတွေ့အထိနဲ့တဟုံဟုံဆော့ပြီးတော့တိုက်လိုက်တဲ့လေယူတန်တွေကြောင့်အိပ်ပျော်နေရကလက်နိုးလာခဲ့ပါတယ်။ကြွေမဲ့တညလုံးတောလေပြီးတော့မိုးလင်းခဏကြတော့မှရွာကိုပြန်ရောက်လာတယ်ဆိုတော့အေးရေးကလည်းပြက်ပြီးတော့မျက်လုံးတွေကလည်းဖန်တွတ်တွတ်ဖွင့်လို့မရဘေးနာအဖွဲတွေကလည်းတုံးလုံးပလံမထကြသေးတချို့ကျတော့လည်းတခေါခေါဟောက်လို့နေကြပါသေးတယ်အိမ်မော်ကြနေစေတချို့ကျတော့ကျွန်တော်လိုပါပဲလူရင်လွတ်ရင်နိုးနေကြပုံရတယ်စေနာတော်ထိုးကြပြီဒီကောင်တွေခုရက်ဒီမထကြသေးဘူးလားကွာလွန်လိုက်လားဟာကိုတမောင်ကြီးအိတ်ကြပါစေသူတို့တညလုံးမိုးလင်းလဲထားကြတာကာစင်ဟာငါတို့မင်းတို့လဲညလဲတာပဲလေမဟုတ်ဘူးလားခမရတို့ကျုပ်တို့ကကားကလေးနဲ့ဘိုးလဲလဲကြတာဗျသူတို့ကလှဲနဲ့တညလုံးဒုက္ခခံပြီးတော့လဲကြတာအိတ်ကြပါစေဩမင်းကတော်တော်စေတနာကောင်းတဲ့ကောင်ပဲဟုတ်လားမင်းစေတနာအကြောင်းငါမသိဘူးမလားမင်းကကြော်မိုးတို့ကိုကိုတို့နိုးလာပြီဆိုရင်မင်းစီကခွက်လို့တောင်းမအောင်ဆိုလို့စွတ်ပြီးအိပ်ပါစေလို့မင်းပြောနေရမို့လားငါကတော့မထထအောင်ကိုနှိုးပြီးတော့တပြက်လူတွေမထတော့မှကြော်မိုးနဲ့ကိုကိုတော့ထအောင်ကိုငါနှိုးရမယ်သူအဲ့ဒီလိုပြောနေရနဲ့ဟဲ့ကောင်ကြော်မိုးနဲ့ကိုကိုထကြတော့လေပဲချင်ရှိပြီလေမင်းတို့အတွက်အပြောရမကရောအမီးအစုံမှာငါလှုပ်ထားပြီးသားကွာနောက်ကြရင်တော့ကာစက်လက်ချက်နဲ့ကုန်ပါနော်ဥတင်မောင်ရဲ့အထက်ထက်အောနေရဲ့အတန်အောကြီးကြောင့်အဖွဲသားတွေအားလုံးနှိုးလာကြတယ်မထချင်ထချင်နဲ့ထလာခဲ့ကြတာဖြစ်ပါတယ်အကျေရမနဲ့စင်နိုင်တော်ကြုံနေပြီဆိုတော့တောမောင်ဖို့အတွက်နောက်ချောက်ရွာသားတချို့ရောရောက်လို့နေကြပါပြီဥတင်မောင်ကြီးနဲ့မမူကစင်တို့ကတော့အိတ်ခံစကားပြောနေကြတယ်အေရှင်ဥသက်မောင်ကတော့ကျွန်တော်တို့အဖွဲ့ကိုစားဖို့အတွက်တမီးဟင်းနေကိုအရင်သိကြိုတင်ပြင်ဆင်ပေးပါတယ်ကျွန်တော်တို့မဟုတ်ဆိုအဖွဲ့မနဲ့စာစားပြီးတော့စစ်တနိုင်ထိုးပါပြီနောက်လိုက်ချက်တဲ့6သားရရတော့အစုံလင်းလင်းရောက်နေကြတာဖြစ်ပါတယ်ရှေးစီတဲ့နက်ကိုင်မုံစိုးအဖွဲမှာတော့ကျွန်တော်က point 30 on syrup ပဲကြော်မိုးကတော့ point 30 on syrup ကိုကိုကစစ်နှစ်ဖို့နှလုံးပြူလင်းရွှေရစစ်နှစ်ဖို့နှလုံးပြူမောင်ကျွေးရစစ်နှစ်ဖို့နှလုံးပြူပြီးတော့လှရွှေရတော့ point 22စသဖြင့်ရွာခံမုံစိုးတွေဖြစ်ကြတဲ့ကြီးလာနဲ့ခင်မောင်အေးညီကိုရရတော့မမူကစနဲ့ဥတင်မောင်ကြီးတို့ရဲ့နှလုံးပြူတလက်စင်ကင်ကြမှာဖြစ်ပါတယ်မမူကစနဲ့ဥတ္တမောင်ကြီးကတော့ဝါဒနာကြီးလွန်းလို့သာတောင်းလိုက်တာပါမုတ်ဆိုးအလုတ်ကိုတော့လောက်ကြတယ်ဆိုပေမဲ့တကယ်တမ်းကျတော့အသက်ရွယ်ကလည်းထောက်လာပြီးဆိုတော့အများနည်းတူအပင်ပန်မခံနိုင်ပါဘူးကိုကာရရီကလည်းမွေးခါနေပိုက်ကြီးတဲ့ရီလိုကိုပိုက်ကိုတော့မနိုင်ကြတဲ့သူတွေဆိုတော့သူတို့ကိုစားရွာကမုတ်ဆိုးကြီးလာနဲ့မောင်အေးညီကိုတွေကိုတနက်ကိုအန်လိုက်ကြတာဖြစ်ပါတယ်အစီအစဉ်ကတော့ပထမဦးဆုံးတောင်းမမယ့်နေရာနဲ့အနည်းဆုံးနေရာတွေကိုအမြန်ရှောင်နိုင်ဖို့ကားနဲ့လိုက်ပို့ပေးဖို့ဆိုတော့ရွာခံမုတ်ဆိုးကောင်းဆောင်ကြီးလာကြော်တဲ့ခင်မောင်အေးတို့နဲ့အရင်တံပင်နေ gain ဘယ်တော့အရင်မောင်းကြမလဲကြီးလာမင်းတို့ဖွဲ့ကိုအချိန်မကုန်အောင်လို့၆မယ်တော့နဲ့အနည်းဆုံးနေရာဒီကားနဲ့လိုက်ပို့ပေးမယ်အပြန်လဲအကောင်ရရင်တော့လူလွတ်လိုက်ပေါ့ကွာလာပြီးတော့ကြိုးပေးမယ်ဘာကောင်းမှမရလို့တော့ကိုအားကိုကိုကိုတပိုးကိုထမ်းလို့ပြန်လာခဲ့ကြတော့ကွာအတင်သိရန်ကောမမှုရဲ့ဒီလူဒီတနက်တွေနဲ့အကောင်မရရင်ဘာမို့တော့အကောင်မရတော့ညနေစာတမင်းမစားအောင်ဗျာဟာကြီးလာဒီလူတွေကိုအထင်ကြီးပြီးတော့အာမခံမနေနဲ့အချောက်တမင်းငန်နေမနော်ဒီထဲမှာရုံချောင်ကြက်လောင်ပြတဲ့မုတ်ဆိုးတွေများတယ်ကွာကာစင်ပြောတာဟုတ်တယ်ကြီးလာရကြော်မိုးတို့ကိုကိုတို့မောင်ကျွဲတို့ဒီယမနီတွန်းလာပြတာဘယ်နှကောင်ရှိပြီတော့ရုံချောင်ခွေးရလွဲလို့ကြီးတမင်းဘယ်နှကောင်ရဖို့လို့လဲမင်းတို့တွေ့ဖို့လို့လားမင်းတို့ညီကိုပြစ်ပေးရတာကြီးပဲမဟုတ်ဘူးလားမင်းတို့ပြစ်ပေးလိုက်တဲ့အကောင်တွေကိုမန္တလေးကပြန်ပြီးကြွားနေသေးတယ်။သူတို့ကိုယ်တိုင်ပဲပြစ်တယ်လို့လို့အထူးသဖြင့်ဟိုကြော်မိုးဆိုတဲ့အကောင်။ rival တနက်စီတကားကနဲ့သူ့ကိုသူကဘာကြောင့်မဟုတ်ဆိုချင်းအလန်ကွာတာမိန်များအောင်းမိန်နေသလားပဲကွာ။ပြစ်တော်ယုံပြစ်တော်ကြောင်းတမင်တကောင်းမှမရသေးဘူးကွာ။မမူကာစနဲ့ဥတင်မောင်ကြီးကကြော်မိုးတို့ကိုကိုတို့မောင်ကျွဲတို့ကိုဆွာလိုက်ပါတယ်။အထူးသဖြင့်မခန့်ချင်တတ်တဲ့ကြော်မိုးကိုရွေရွေပြီးတော့ကလိလိုက်ချင်ဖြစ်ပါတယ်။ဘာပြောရဲဗျာဘာပြောရဲဒါတက်တက်ကျုပ်ကိုတိတ်ခါချတာကျုပ်ကတကောင်းတဝပစ်ခဲ့တဲ့ဆိုင်သားစက်သားတွေမာမူတို့အပါကြီးတို့ကျော်မိုးကတော့
ဥတ္တမောင်အပါကြီးလို့ခေါ်တာဖြစ်ပါတယ်။မာမူတို့အပါကြီးကိုအဝပြင်းမစားကြရောက်လား။ဟမ်။စောရစားပါတယ်။ဒါပေမဲ့အဲ့ဒါတွေကငါတို့မြင်ရတာမှမဟုတ်တာကွ။ဆက်မီးရှည်ပြက်လာပြီးတော့စိုင်းသားဆက်သားလို့ကြွားတာရောမဖြစ်နိုင်ဘူးလား။တမင်တော်ရောက်မပြက်နိုင်တဲ့သူကစိုင်းနေပြောင်းနေဆက်တည်ရတယ်ဆိုတာတို့ကယုံရမလားကွ။မယုံရင်ကျွန်တော်ဆရာကိုမင်းမေးကြည့်ပေါ့ဗျာ။တကောင်းတော့မှဘလို့ပြက်ခဲ့တလဲဆိုတာမေးကြည့်လိုက်ပေါ့။ဟာကျော်မို့ငါမယုံငါမရမေးကြီးဆိုသလိုနေမှာပေါ့မင်းဆရာကိုဗမေယသူ့ပါတိတ်ခါကြမှာဆိုတော့ဘယ်မှန်ပြောမှာတော့ကွာမဟုတ်ဘူးလားဗမေဥတ္တမောင်ကြီးကတော့ကျွန်တော်ကိုမျက်စိမှိတ်ပြပြီးတော့ပြောလိုက်တာဖြစ်ပါတယ်ကျွန်တော်ကဘာမှပြန်မပြောပါဘူးခက်ပြုံးပြုံးလုပ်ပြီးတော့ရေငုံနှုတ်ပိတ်နေလိုက်တယ်စိတ်စိတ်နေဝန်ခံခြင်းနဲ့ကွာကြော်မူရမင်းဆရာကိုဘာမှပြန်မပြောဘူးဆိုတော့ဒီပုံကိုထောက်ရှုမယ်ဆိုရင်ငါတို့ပြောတာမှန်တယ်ဟုတ်တယ်မလားမှန်တာမှန်တာရှင်းမအောင်ကွာအေးပါဗျာပြောကြအောင်ပေါ့ဒီနေ့လက်တွေ့ပြပြမယ်အေးဒီနေ့မင်းပြလို့ရတဲ့အကောင်ဆိုရင်ငါဟာလာမလုပ်ပဲနဲ့စားမယ်ကွာဘယ်နဲ့လဲမမှုကစင်ဝင်းဆွားလိုက်ပြန်ပါလေတကယ်ပြောတာလားမမှုတကယ်စားမလားတကယ်ပြောတာကွာငါလူကြီးပဲကွာဘယ်ညာမှာတော့အေးတခုတော့ရှိရနော်တမင်ရမှာပြောတာကြောင်ယုံခွေးတွေကတော့မပအောင်ပေါ့ကွာမင်းကကြောင်ယုံခွေးလောက်နိုင်နေဆိုတော့ကြိုပြောထားတာသိရကွာဒါပြည့်ဝဲရရောမမှုကစရမူစလင်းဆိုတော့ကြော်မိုးကဝဲရရင်ကောလို့တမင်တသက်ရှိလိုက်တယ်ဝတ်ဟုတ်လားအော်ကွာတမင်တော်ရောက်မပြက်နိုင်တဲ့သူကတောဝတ်တယ်လားကွာရေးစရာတော့ကောင်းသေးတယ်ဟဟကြော်မိုးမင်းပြက်လို့တာဝဲရရယ်ကွာအကောင်လိုက်အစိမ့်စားမယ်ကွာကျင်းနဲ့လားတကယ်လို့မင်းပြက်လို့တမင်တော်မရရင်တော့ကွာဘယ်နဲ့တော့ဘလို့လဲကျွန်တော်ပြက်လို့ရမှာအကောင်မရခဲ့ဘူးဆိုရင်စိုက်တယ်လို့ပြောကွာစိုက်တယ်လို့သာလို့ကဲဒါပြည့်ဒီလိုလို့မင်းပြင်လို့ရမှာအကောင်မရရင်တို့အခုလာတဲ့မုံဆိုးတစ်ဖွဲ့လုံးကိုမန္တလေးပြန်ရောက်တာနဲ့တင်လိုက်ရဲ့မော်ရိုကိုစားတောက်ဆိုင်မှာတဝိုင်းကျွေးရမယ်မကောင်းလားအေးကောင်းတယ်သိပ်ကောင်းတယ်အဲ့ဒါကောင်းဆုံးပဲမုံဆိုးဝက်သားတွေအားလုံးညှိမကြဘဲနဲ့တညတညအတန်ထွက်ပြီးတော့မှထောက်ခံကြတယ်ချိန်ခါတမရကတော့နှွေမူးမူးတကူးလာတယ်မှာဖြစ်ပါတယ်မန္တလေးကကျွန်တော်အပါဝင်မုံဆိုးတစုဖြစ်ကြတယ်ကျော်မိုးကိုကိုလင်းရွှေလှရွှေမောင်ကျွေးတင်လမမှုကစင်ဥတ္တမောင်ကြီးတို့တွေကတော့စကိုင်းတိုင်းရွှေဘုခရိုင်ကံဘလူမျိုးနဲ့ရမနေကြီးရွာကဥက္ကဋ္ဌဥတ္တမောင်အိမ်ကိုအမဲပြဖို့အတွက်ရောက်လာခဲ့ကြတာဖြစ်ပါတယ်ရမနေရွာလေးကတော့ရွှေဘုမြကြီးနာစီမံကိန်းလမ်းကလက်မကြီးပေါ်မှာတည်ရှိနေတဲ့ရွာကလေးဖြစ်လို့အစိုးရပိုင်းမြေမွန်စိုက်ခင်းနေတယ်လေတမိုင်လောက်ပဲဝေးပါတယ်မြေမွန်စိုက်ခင်းဆိုတာစီမံကိန်းသီးနှံပြောင်းမြေပေပေးစင်းကုန်ကြံအကြီးကျယ်စိုက်ပျိုးပြီးတော့ကြီးသမင်းတောဝက်အစားရှိရဲ့တောကောင်နေပေါ်ကျင်နိုင်ပေါ်ရနေရဖြစ်ပါတယ်။ဒါကြောင့်မို့မန္တလေးကကျွန်တော်တို့မုတ်ဆိုးဝါဒနာဦးတွေကျွန်တော်တို့အဖွဲ့ရတော့ဟိုင်းလက်ကားတစ်စီးနဲ့အထူးအစီအစဉ်တရက်လုံးလို့တောမောင်တောချောင်ပြဖို့အတွက်ရောက်လာခဲ့ခြင်းဖြစ်ပါတယ်။ပထမဦးဆုံးမောင်းမေတောချောင်မေတောကြီးကတော့ရမနီရွာနဲ့၃မိုင်လောက်ကွာဝေးတဲ့ပေကြီးရွာကအရှိပကားဆိုတော့ကားနဲ့ပေကြီးရွာတီလိုက်ပို့ပေးပါတယ်လူတွေကတော့ရှေ့စီးအဖွဲရောနောက်ချောက်အဖွဲရောအားလုံး25ယောက်ဖြစ်တဲ့အတွက်ဟိုင်းလက်ကားနဲ့နှစ်ခေါက်ပြန်ပြီးပို့ပါတယ်ရှေ့စီးတနက်သမားအဖွဲရောနေရာအရင်ယူရမယ်ဆိုတော့ပထမကားနဲ့လိုက်တယ်ခြောက်သားတွေကနောက်အခေါက်လိုက်တယ်စားချောက်မဲ့တောနဲ့နေရာဦးတည်ချက်တွေကိုညှိထားပြီးဆိုတော့ကျွန်တော်တို့ရှေ့စီးတနက်သမားတွေအဖွဲကတော့နေရာယူထားကြဖို့လူသွားလန့်လေးအတိုင်းအတံမကြားရအောင်တပြေပြေသွားတယ်။ကျွန်တော်တို့အဖွဲမှာတော့လှရွှေတယောက်လူသစ်ဆိုတော့တုံးအတွေ့အကြုံဘာမှမရှိသေးမသိသေးတဲ့သူဖြစ်ပါတယ်။ဒါကြောင့်သူ့ကိုလမ်းသွားရင်တုံးမောင်းပြစ်တဲ့အခါတနက်သမားမုတ်ဆိုးရရဲ့စောင်းစီးထိမ့်သိမ့်ရတဲ့စိတ်ကနေကိုပြုတ်ပြရတယ်။အရေးအကြီးဆုံးကတော့တနက်ပြစ်မလောနိုင်ဘူးပဲ။တနက်ပြစ်လောကြည့်ပြီးတော့မစင်မချင်းပြစ်ဖို့မလုံလအတားရဖြစ်လာတတ်တယ်အကောင်လေးရခဲ့တယ်ကိုပြည့်မဲ့သားကောင်ကအတင်မဟုတ်အမြင်ဖြစ်ရမယ်နောက်ခြေသားတွေနဲ့လှုပ်ကဲလာတန်းသလားနေသလားဝေးသလားဆိုတာလည်းကြွထားရမယ်ပေါ်လာတဲ့သားကောင်ကတော့ကိုစောက်နေတဲ့နေရာရှိလက်ဝဲပတ်မှာသာပြစ်ရမယ်ကိုရဲ့လက်ရပတ်မှာပေါ်လာတဲ့ဖြစ်ပြေးလာတဲ့အကောင်ဆိုရင်ဘယ်တော့မှမပြစ်ရအောင်တခုတော့ရှိတယ်လက်ရပတ်အစွန်ဆုံးစောက်နေတနတ်သမားကတော့လဝဲရောလက်ရရောနှစ်ဖက်စလုံးပြစ်လိုက်တယ်နောက်ပြီးတော့တားကောင်ပြည့်ရဲ့နောက်ဆွပြီးမလိုက်ရဘူးကိုလက်ဝဲဘက်ကလေသမားဘယ်နေရာမှာရှိတယ်ဆိုတာကိုစွတင်လေ့လာသိရမယ်ကဲပြောဖို့အချိန်လည်းမရတော့ဘူးဒီလောက်သိထားရင်လိုက်နာနိုင်နေဆိုရင်တောမှလို့ရပါပြီ
Lekin sao ya me niyao shao to, gu la shui u sakaap te lai baare. La shui u ro la wei ba, le su niyaare ma, lekin chao bi lai de. Da ma du ye pte guen o an diya ma shi, lul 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 le pte nan bu pte baare. Pte guen niyao shu po, nye nye tte tte sao laare po. Sao laare yo ro, apho pte nao lai wei u ne a du, chao bi ke baare. La shui ye, le ya ba ma ro, bai ta di o se ra pe ta ma, zho mo u ta ke lu. จอมูยะเลยะบะมารอนะลองปิวตะมาคิมเอาอี้ชิเยคิมเอาเยเลยะบะมาจารอแดนเลียอะเซนอไตเจนอมาวจวยกูกูลิ้นชวยจีเนจีลารอผิดไปจีลารอนาวซงลีคินเลซุตะมาผิดไปจนรุเนียอยู่จาบิยอเซมเนลาอะจามานาวจอกตะมารีเยดอซาฉอกตะนีเมียนเซนซายซะเดนจายาเรโฮฮาโฮเฮไลฮาไลฮาบะลุเซเนตะดอลอง ออดันนี่ฮิตดันนี่วาคอดิอะตันนี่မျိုးစုံมาเรဟင်းသွားတယ်နောက်ပြီးတော့6ดาวရဲ့အတန်ကိုจ้างလိုက်ရှာတယ်ရှေးစီတနတ်တမားရိယာတနတ်ကိုတော့အရန်တင်မောင်းတင်ပြီးထွက်ပေါ်လာတဲ့တားကောင်တွေကိုမလွတ်တမ်းပြစ်နိုင်ဖို့အတွက်တတိအနီအထားနေမျောကြည့်ကြတယ်ဒေါကတော့အများကြီးကနိုင်ကြီးတွေမဟုတ်ပြုတ်တော့ချုံတော့ကလေးတွေနေဝါတော့ရိတာဖြစ်တဲ့အတွက်မြင်ကွင်းသိမ့်မလောက်တချို့နေရာတွေကြတော့ခက်လန်းလန်း
Shinsy Ligan the Maria. Lalene? Hey, Melusine, no? Shemine, Mamma, no atangale, Amyatema, Susuwa popolai. Tanoya shake, I nase laga, Tombo doggily maro tangane, lo shabio, the men bow to guide the gowne, the men managal, luagane, luagane, laweber, kinder and die, diluadora, do I? Tanoro, the men bow to you, the couple a dra, ripened towards a lady. ตะเบมะคลุ๊ดดอมะผัดบ่าวอะจังก็รอดอมองนอกฉอกตาฤนี่ตั้นเนี่ยจังผัดไปมะจ้าบ่าวจนอย่าเล่เวบักกะนำลงอยู่ตะนะนะเฉ่ท้องๆสวยอะตันจ้าใหญ่มะชีมะน้องมารอพั้นๆพั้นๆสวยป่วนตุ๊ดๆเยตะนะอะตันถั่วปอลาราจ้ายะเป็ดเลยสะใต้สุดะโลเวอะตันนี่ถั่วปอลาราบ่านอกฉอกตะมาฤอภวยาชีซีตะนะสียานี่นี่ละแท้นี่ละเปียวตะซุลุฤซอยิง တွေ့နေရတယ်။ကြောင်မူရဲ့ရိုက်ဖက်တနတ်တန်ကတော့တိုင်းကနေပေါ်လာပြီးရနေ ခတ်တော်မှာပဲဆိုပြီးထွက်ပြေးလို့နောက်လိုက်ဝင်ဟွာဆွဲထားသေးတယ်။စုပ်ပြစ်ခိုင်းတော့မှာကြောက်ကြောက်လန့်လန့်နဲ့တုံးချင်စက်ကြပြစ်တာ။ဘယ်မှန်တော့မှာတော့ကွာ။ကိုကြောင့်မို့အောင်ခြောက်သားရဲ့နေမှာပါပြစ်လိုက်တာလေ။ထုံးစံတိုင်းပေါ့ကွာ။သူကကြောင်းသားပြစ်လိုက်တာ။စွစွပြေးလာတဲ့တမင်တွေတော့ကတော့နောက်ဖေးပါနေလို့ပြစ်လာရအောင်ရဲ့ကွာ။ကောင်းပါကွာ။ပြစ်လိုက်တဲ့ကြောင်ရောရလား။ရရဲက
Durian sita, tare kamaro, genoaro lawe belezwe, a son zoma niajure. Genoa yabamaro, mountwe, lingerie, lashre, go go zina, came out in it domoro at the niajazai. Niaro de gula, monte nizero, lutago long subsimpian pity. A yamshi a tombo glurima, pinniazero, de golo a tumlan cantaya the lobabi, double made twigaro de golo shuini. Otto a jega. Nanao, Nilao Dangani, Titan the Long Agagwe beer sober mate, Napua Turiga de Bao Bao Zaro, Mazakana, Sit Ainti Lenit, Doni Yamai. Nia Bulo Adi Adele Agao Nia Taudi. She let the baby Bobo Nalai. Balai, she would the Wadi down like Doma, Nita Tainta Pitabari. Now tell the Maria at Danga Loa Mazaya deal. Dita Caro, one day, Ponsu Doba, Nobio, Tauta Mizuro. Alomosuria added the yoni buddhima, say she in a soundai. Don't want Sura, did the minilo, Damania agam ho babu. A bime a pipu suaro, Lu and de a punite that the one suro, Alomosuria, then the marchant out a gown zone, say a tire zone, you should be a camaro, a bime pimple say sonitai. Shrigane, shrigane, let come mope a tabby at the sudden zai. Bear now door.
ဟေးကနေဟိုးကနေအတန်းနီနောက်ဆက်တွေ့ပေါ်လာတယ်။ငါမနဲ့လောက်ကြာရနဲ့လက်ရပတ်အစုံစုံကြုံမှုစရာစတင်ပြီးတော့တနတ်တန်ကြာရတယ်။တတိုင်းတိုင်းအော်တိုမက်တစ်တနတ်တန်ပမာစက်တိုက်ပေါ်ထလာတာဖြစ်ပါတယ်။သူရဲ့လက်ရပတ်တော်တော်လန့်လန့်ကနေလွားကနေပြေးသွားကြတယ်တမင်နှကောင်ကိုလည်းလန့်တွေ့ရတယ်။လက်စွာပြစ်ပြီးကွာ။ညီညီညာညာအော်ကြဟိ။အလေးကမောင်ဝင်းတို့ကူးမောင်တို့ဘာချောင်းခုနေရောအော်ကြ
chao gao sao zho tin ya lan bi o bi ta ti pi ba de ai ro ma atan ni ya ta hi hi ta ha ha myan myan sai sai so de lo po twat la de hey what how what ne le kaung mho bu kwa di ai zin ni ya ni tha pi twa bi what so re atan chang lai do nao chao ta ma ri si ya atan ni ya a tat ta yo po che la de shi si ya ta na ta ma ri ya le ma lut tan pit nan bo a twat a chu ka yu sai myet se shin shin tha ja de hey ha pit kwa pit ha so myan mi kemao yin ne chin la ro si ya na long pyo ta nat tan ni sat tai paw de wa chin ya a chain 90 law shi ro patama u song kemao yin ya na che si pyet ba ma ma le bu chin la si o sat pye chin la na che sat pyo pyet daw ma le twa ba de o ja le o ja o ja na ma le aw nya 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 maung ja daw ma chan ne akaw ni le sat twa me a tan ni ya che ra that che de ni ta tat ni de chin lo ro a pyet kwe ne paw la me ta kaung ni o myo lin ta chin sang pyo nyet se yo shin nai ta mya shin aw thai ma aw myin ne ta nat tan so ra phaung ka ne paw twat la ro ko ko bat ko chi lai de ji ta kaung wa lin shwe ro maung jwe ro shi ya se phyet pin chin lo bat ko u ti pi na ra aw twet ya de chin lo si ma yauk khin ma ro la shwe lin shwe ne maung jwe ro da pyai the so de lo pyet lai ja de da phan phan ta thong thong ne bin pi lai de ji nyu ji ya ro khwe ka ne le ja ra aw twet chin lo twet daw pyet pho so ra myo lin cham shi ro bu so ro sik a shaw lai ba de ma tin mat da a phyet phyet paw lai le shwe ne maung jwe ro ji pyet lai de ta nat tan chaung tharu ba u a pye la de me o tan ta me paw chin ya tharu si ma thwet daw bin ne chaw lan ta cha khon bi lo chin lo ye la we ba in bin paw daw si ho ta jo re pye lai a twe chaung shi pi da so ro chin lo a twet le ta pye myan lai ya ba me an a tin ni chin ma shi be chit chin me pye pho a tin pyan lai de တမင်ပေါ့ရဲ့အကျင်ဟာပြည့်ရနေရမှာတော့ခုံပေါက်ကျောနှောပြီးတော့ပြင်းပြင်းရှိရတဲ့အတွက်ကျွန်တော်အတွက်မြင်ကွင်းနဲ့ပြစ်ကွင်းပို့ပြီးတော့ကောင်းမွန်သွားစေပါတယ်လူတရက်လောက်လေးရဲမှာခုံပြန်ဝဲသွားလိုက်တဲ့အခါမှာကျွန်တော်လိုက်ချင်းကြိုပြစ်နေအတိုင်းပြစ်လိုက်ပါတယ်ဒိုင်းဆိုတဲ့ကြီးစံပောက်ကွေးတနေအတူမေယိုရန်တမင်ပေါ့ကျင်ဟာလေးရဲမှာကျွန်ပြစ်ကျသွားပါတယ်180 grain point 30 oz ကြီးဘူးကတော့လက်ပြနောက်ကဝင်ပြီးလေတောင်ရင်းစီကိုတောင်ဝင်ကြည့်စွာပေါ့ထွင်းသွားပါတယ်မလုံတန်းစီဝင်ချုပ်သွားပါတယ်တော်မောက်ရကအပြက်မှာတော့ရွာရောက်လို့ကားပေါ်ကနေဆင်းလိုက်တော့ကြမိုးတန်ကအော်ကြီးဟစ်ကျဲပေါ်ပေါက်လာတယ်ဟေးဝတ်တဲ့မင်းနဲ့ကြီးကြောင်ရုံအစ်စ်ကွာကြမိုးတန်ကိုကြတော့တရွာလုံးအုံလာကြတယ်မေးကြမြန်းကြအော်ကြဟစ်ကျနဲ့လူကြီးတန်ကလေးတန်ကြွကြွကိုညံမာတော့တယ်အထူးသဖြင့်မိုးဆိုးလက်တလရွှေရဲ့တရုတ်တန်ခတ်ဝဲဝဲနဲ့တမင်ကျူကိုင်းသူစီပြေးလာပုံသူ့ကိုခတ်မှဆိုလို့ပြေးမယ်လို့ပုံဝဲဦးဆွဲထားပြီးပြက်ခိုင်းတော့မှကြောက်ကြောက်နဲ့စွပြက်ရပုံပြန်ပြောင်းပြောပြတော့နားထောင်ပါတယ်သူပြောတာကိုကြည့်ပြီးတော့တဝါဝါပွဲကြစေပါတယ်ကဲမမူကာစင်အတွက်ကတော့ဝက်အကောင်လိုက်ပါပဲကွာအစိမ်းစားဖို့သာပြန်တော့ကိုကိုကစကားကိုဆပ်ပေးလိုက်တယ်ရရရတယ်ကြော်မိုးပြက်ခဲ့တာဆိုရင်တော့ဂရိတိုင်စားမှာကံပတူရီဘလို့ပြက်လို့ဘာကောင်နေရတယ်ဆိုတော့လေအရင်ပြောကြပါအောင်အရသာခဏထားမယ်မမူကစင်ကတော်မောင်ပြက်တဲ့နေရာမှာသူ့မပါတော့တီးကျင်ကြားကျင်စောနဲ့မေးလိုက်ပါတယ်ပထမတတော်မှာခင်မောင်ရတမင်တကောင်ရှာတယ်ကြော်မိုးကကြောင်ပိုင်းတကောင်ရှာတယ်ကိုလာရွှေကတော့သူပြန်ပြောတဲ့အတိုင်းတမင်ပေါ့ကြီးတကောင်နဲ့အမတကောင်သုံးချက်ဆက်တိုင်းပြက်လိုက်တာဒါပဲမထည့်ဘူးဒုတိယတော်၆တော်စောင့်မောင်ချင်းလက်ရပါလက်ဆွဲဆောင်တဲ့ကြော်မိုးကတမင်ပေါက်တကောင်နဲ့အမတကောင်သုံးချက်ဆင့်ပြီးတော့ပြက်လိုက်တယ်မရဘူးအဲ့ဒါဖြင့်တမင်နဲ့ဝက်ကဂျီရီကရောဘသူတွေပြက်လို့ရတာလဲဦးတင်မောင်ရကြားဖြတ်မိတယ်ဝက်ကတော့ခင်မောင်အေးနဲ့ကြီးနာကိုလက်ချက်ပဲဒီတမင်ဂျူကားရရောဆံမင်းလေးနောက်ဆုံးပိတ်အိတ်နဲ့လွှဲတာဟောရီကြီးကတော့မောင်ကျွေးနဲ့ကိုလင်းနဲ့ကိုလရွှေတို့ညွန့်ပေါင်ဖွဲ့ပေါ့ဘသူပြက်လို့မှန်တယ်တော့မပြောတတ်ဘူးတရားသဖြင့်၃ယောက်ဝမ်းပြီးပြက်တာကိုကောဘာမှမပြစ်ဘူးလားဟာသူများရဲ့တက်လောက်ပြက်တာပြစ်ရပါရဲ့ဗျာဟောဟူရုံကကျုပ်လက်ချက်တက်တော့ကန်ကောင်းလို့ရန်တော့ကမအောင်မမြင်မှု
มาตีไว้ในชาบีลูกเจ้าในไล่ไปกันยังได้เห็นดาบจะจอมอบจะเจ้ากำปั้นมาเลยงาที่จะเข้ารถจะเก็บเส้นสายลูกชาบีเถอะอากูรอกูจะมาเอาเบี้ยวไอ้ตายส่วนเองเจ้าน่าจะจะดาบอ่ะอะไรเลือดดูดตีนายยาบีบอกว่ามาบุญละงาอยากจะวัดเจ็ดตั้งแต่เนี่ยจีเจ้ายังเส้นลูกจอมอบลาเรศรถตุบจะลูกชาบีลาลูกตีสาบอดอ่ะอากูรอเป็นเลยตุบจะลูกยาละวัดดูตั้งแต่ลูกชาละ จังได้จ้าเราเชิญเจ้าแม่เจ้าจะตาตีนี่สิเอากางสุรจีสังเวนตัวนี้มาบอกกับเป็นอะไรมาจอมูแม่ก็ที่ใจแม่ทะเลชาวเย่จะไล่เอ๋มรุกุสานต้องใส่มาเนาะอพยพตายอยู่แต่พอดูใจมันดูเรดูเรติดดูเรมอสูพยพตายจะไปในทาวเคนใจจอมูเจ้าก็รับพิจารณาบุโอพ่อหมอเย่ในพิโรลาตมีอาสการอยู่มาจ้าแต่ลมติดแต่ลู ตัวเบี้ยวเราไม่เอาแต่ลูกผมจะเนี่ยเบี้ยวเบี้ยวพี่พี่เล่าลูกในบาร์เลยประเดี๋ยวมันจะเสียอากูประเดี๋ยวมันก็รอสายเสียมันจะลาตายสิตาชายวัดเจตเมเนจีเจ้ายองเสือสุรีวัดจุรุสันเลวน่าสังเกตยาพิบารีจมูกฉันเนี่ยเดินสับปีเลียชีเรสันเลงกอมยากูอาปีน่าสังใจอัจฉริยะอาลองเจสุจมาเอง